အားလုံးပဲမိလာပါကျွန်တော်ရဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်တော့ဒီမှာပြောပြသွားမယ်အကြောင်းအရာကတော့ Gmail account အနေနဲ့ Facebook account အနေကိုပြောပြသွားမှာဖြစ်ပါတယ်ခုပြောပြသွားမယ်အကြောင်းအရာကြီးကြတော့ခုခေတ်မှာမတည်တဲ့လူမရှိတော့ချသွားပါပြီဒါနဲ့အချို့လူတွေကကြောက် Facebook group ဒီမှာအောက်ကျနောက်ကျခံမင်းနေတဲ့လူတွေလည်းရှိနေတဲ့အတွက်ဒီဗီဒီယိုကိုလုပ်ပြရခြင်းဖြစ်ပါတယ်ဖုန်းလေးကဂျွေတဲ့ကိုဝင်လိုက်ပါကျွန်တော်ဝင်ထားတဲ့အကောင့်ရဲ့ပုံလေးကိုဒီလောက်မယ်add another account ဆိုတာပါပါတယ်အဲ့ဒါလေးကိုပြရမှာဖြစ်ပါတယ် Gmail account ကိုလုံးဝဖြစ်တဲ့အတွက်ဒီကိုနေလိုက်ပါမယ်ဆောက်ပြီးတော့လုံးဝဖြစ်တဲ့အတွက် create account ကိုနေလိုက်ပါမယ် form and save ကိုနေလိုက်ပါမယ်ဒီမှာဆိုရင်ကိုယ့်ရဲ့နာမည်ကိုထည့်ပြရမှာဖြစ်ပါတယ် first name မှာဘယ်လိုမျိုးထည့်မှာလဲဒီအောက်မှာပါထည့်မှာလဲ next ကိုနေလိုက်မယ်ဒီမှာဆိုရင်ကိုယ့်ရဲ့မွေးတက္ကရာကိုထည့်ပြရမှာဖြစ်ပါတယ်မွေးတက္ကရာကိုထည့်နိုင်မယ်ဒီမှာဆိုရင်ကိုကမိန်းကလေးလာတာမို့ယောက်ျားလေးလာတာမို့အချောက်လာထည့်ပြရမှာဖြစ်ပါတယ်ပုံမှာဆိုရင်တော့သူပေးထားတဲ့မီလေးစောက်မြင်ရမှာဖြစ်ပါတယ်ပို့ဆောင်အောင်ယူလိုက်ပါမယ်ကိုသုံးမဲ့ Gmail ရဲ့ password ကိုရက်ထည့်ပြရမှာဖြစ်ပါတယ် password ကဟိုမမီလွေတဲ့ password ဖြစ်ဖို့လဲလို့တို့စကလုံး6လုံးပြီးဖို့လဲလို့ပါတယ်ဖုန်းနံပါတ်ထည့်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ထည့်လိုက်တဲ့ဖုန်းနံပါတ်ထဲကိုကနေပြီးတော့ဖုန်းနံပါတ်တန်ပုံမှာဖြစ်ပါတယ်အဲ့ကွန်နံပါတ်ကိုဒီမှာလာပြီးတော့ထည့်ပြရမှာဖြစ်ပါတယ်အောက်ဆုံးကိုဆွဲချလိုက်မယ်အကရင်ကိုနေပြီးအမယ်ပြီးတော့တုံးလို့ရပါပြီ Facebook account တကူဆောက်ပြီးတော့ဖတ်ဖို့အတွက် create new account ဆိုတာကိုနေလိုက်ပါ kick start ကိုနေလိုက်ပါဒီမှာကိုယ့်ရဲ့နာမည်ကိုတာပြီးတော့ထည့်ပြရမှာဖြစ်ပါတယ်နာမည်ထည့်လို့ပြီးတော့ပြီဆိုရင် next ကိုနေလိုက်ပါကိုယ့်ရဲ့မွေးတက္ကရာကိုလာပြီးတော့ထည့်ပြရမှာဖြစ်ပါတယ် next ကိုနေလိုက်မယ်ကြာလာပြီးတော့ထပ်ပြရမှာဖြစ်ပါတယ် next ကိုနေလိုက်မယ်ဒီမှာကျွန်တော်တို့က Facebook account တစ်ခုကိုဖုန်းနံပါတ်နဲ့လုပ်လို့ရတယ်လို့ Gmail account နဲ့လည်းလုပ်လို့ရပါတယ်ကျွန်တော်တို့ရဲ့ Gmail လိပ်စာကိုလာပြီးတော့ထပ်ပြရမှာဖြစ်ပါတယ်ပြီးရင် next ကိုနေလိုက်ပါဒီမှာကျွန်တော်တို့တုံးမဲ့ Facebook ရဲ့ password ကိုလာပြီးတော့ထပ်ပြရမှာဖြစ်ပါတယ်ခုနပြောတဲ့အတိုင်းပဲ password ကမမီဖို့လွေရမယ် password ရဲ့ထည့်လို့ပြီးတော့ဆိုရင် next ကိုနေပါ password ခဏမိတ်တဲ့ဆိုရင်လည်းဒီလိုမျိုး save လုပ်ပေးတာတော့ဝင်ပါတယ်သဘောတူရဲဆိုတော့နေပေးလာပါပဲ Gmail လိပ်စာတွေကိုဝင်ပြီးတော့တူပေးထားတဲ့ကုန်းနိုင်ပါကိုဒီမှာလာပြီးတော့ထည့်ပေးရမှာဖြစ်ပါတယ် profile ကိုထည့်ဖို့အတွက် add picture ကိုနေလိုက်မယ်ဒါကိုမထည့်ဘဲနဲ့လည်းကြိုသွားလို့ရပါတယ်တကယ်လို့ကြိုသွားမယ်ဆိုရင်အောက်က skill ကိုနေပေးရမှာဖြစ်ပါတယ်ဒီမှာအလောင်းကိုနေပေးလိုက်မယ် down ကိုနေလိုက်မယ်ဒီမှာဘိုးကအောင်နေလိုက်မယ် next ကိုနေလိုက်မယ်ဘိုးကအောင်နေလိုက်ပါမယ်အလောင်းကိုနေလိုက်မယ် Facebook စာပြီးတော့တောင်းလို့ရပါပြီဘိုးကအောင်နေလိုက်ပါမယ်ကျွန်တော် profile ကိုကြည့်ဖို့အတွက်အပေါ်ကအဆက်တုံးဆက်ကိုနေလိုက်ပါမယ် profile ကိုနေလိုက်မယ်ထည့်ဖို့ကြံသေးတဲ့ channel တွေကိုဒီမှာလာပြီးတော့ထည့်ပြရမှာဖြစ်ပါတယ်ဒါလေးကိုနေလိုက်မယ်လက်ရှိနေတဲ့နေရာကိုထည့်ပြရမှာဖြစ်ပါတယ်ကိုယ့်ရဲ့ဒီရေးလက်စာကို public နဲ့ထားလို့ရတယ်လို့ friend only နဲ့လည်းထားလို့ရတယ် only me နဲ့လည်းထားလို့ရပါတယ် save ကိုနေလိုက်မယ်ကိုယ့်ရဲ့ဇာတိ view ကိုနောက်ပြီးတော့ထည့်ပြရမှာဖြစ်ပါတယ်save ကိုနေလိုက်မယ်ကိုတိတ်ခဲတဲ့အကြောင်းကိုထည့်လို့ရတယ်လို့မထည့်လည်းရပါတယ်တော့ကြိုသွားလိုက်မယ် skill ကိုနေလိုက်မယ်ဒီအကြောင်းကိုတိတ်ခဲတာလဲဆိုတော့လည်းထည့်လို့ရပါတယ် skill ကိုနေလိုက်မယ်ဒီမှာဆိုရင်ကိုယ့်ရဲ့ relationship ကိုလာပြီးတော့ထည့်လို့ရပါတယ်ဒီမှာဆိုရင်တော့ကျွန်တော်တို့ရဲ့
Facebook ကာဗာကိုလာပြီးတော့ထပ်ပေးရမှာဖြစ်ပါတယ် new file မှာမရှိဘဲကာဗာချင်းမှာဖြစ်တဲ့အတွက်ဒီအမှန်ချင်းလေးကိုဖြုတ်ပေးမှာဖြစ်ပါတယ် next ကိုနေလိုက်မှာပထမဆုံးမှာပါတာကျတော့ bio ကကျတော့ welcome to ဘာညာကြီးကြတဲ့ဟိုကြိုက်တယ်လို့လာပြီးတော့ bio ကိုထပ်လို့ရပါတယ်ကိုရေးချင်းကိုလည်းထပ်လို့ရပါတယ်ဘေးနားမှာပါတာကျတော့ကိုဝတ္တနာမြောက် decision နဲ့ဆိုရင်ထပ်လို့ရပါတယ်ကျွန်တော်ဆိုရင်ကိုကြိုက်တဲ့တချင်းကိုလာပြီးတော့ထပ်လို့ရပါတယ်ဒီမှာကိုကြိုက်တဲ့ချင်းဒီကိုလူလေးလာပြီးတော့ရွေးရမှာဖြစ်ပါတယ်ရွေးပြီးရတဲ့နောက်ကိုပြင်သွားလိုက်ပါပြီး next ကိုနေလိုက်ပါဒီမှာဆိုရင်ကိုရဲ့ profile ကိုဒီလိုမျိုးလေးမြင်ရမှာဖြစ်ပါတယ်ပုံမှန်ဆိုရင်ခုနကကျွန်တော်ရေးထားတဲ့ဘယ်ကိုမြင်ရမှာဖြစ်ပါတယ်ဒီမှာဆိုရင်ခုနကကျွန်တော်ထည့်ထားတဲ့ဝတ္တနာတွေကိုမြင်ရမှာဖြစ်ပါတယ်ခုနထည့်ထားတဲ့တချင်းလေးကိုကြည့်ဖို့အတွက်ကြတော့အောက်က music ကိုနေလိုက်ပါဒီမှာခုနကကျွန်တော်ထည့်ထားတဲ့တချင်းလေးကိုမြင်ရတာဖြစ်ပါတယ်ကျွန်တော်ရဲ့ channel ကို like subscribe လုပ်ပြီးတော့ဖို့တောင်းဆိုပါရစေ